မေဂောမေရှာခွင့်ပြုပါဗျာအရှင်ဘုရားဝင်းနီးဆောင်ကျောင်းတိုက်မှာတန်ကိကကျောင်းတိုက်တွေမှာကျောင်းအတွက်အသုံးပြုရလျက်စစ်မီအတွက်ကုန်ကြစည်ပေးဆောင်ရပါတယ်ဗျာတချို့ဝင်းနီးကျောင်းတိုက်တွေမှာအပြင်ချိန်ခင်းရမှာရတဲ့မအပ်ဆက်တဲ့ငွေတွေရှိပါတယ်ဒီငွေတွေကိုကျောင်းကောဘကအဖွဲ့ကနေပြီးတော့တင်ထားပြီးတော့ကျောင်းအတွက်လောက်ကုန်ရလျက်စစ်မီဖို့ကုန်ကြငွေရှင်းလိုက်ပါတယ်ဒါကြောင့်ထိုတလအတွင်းအသုံးပြုထားတဲ့လျက်စစ်အလင်းရောင်ဟာယဟန်တော်တာမဏေတွေအတွက်အဆက်ပါသလားဖေ။အလားတူယဟန်တပါခီးသွားတယ်။ယဟန်မသိပဲမအပ်သောငွေကနေကာကရှင်ပြင်းရောအပ်ပါသလားဖေ။သိရဆိုရင်ဘလို့အာပတ်သင့်ပါသလဲဖေ။အဲ့ဒါကသူကနေ့စဉ်မိရဲ့သဘောတရားကသူကသုံးပြီးခါမှပေးရတာသဘောနော်။သူကသုံးပြီးခါမှကြိုတင်ပေးရတာမဟုတ်ဘူးနော်။ပြီးသွားတဲ့ဟာကိုကြည့်ပြီးတော့ပေးရတာ။ဆိုတော့သုံးပြီးသွားပြီဆိုတော့သူကသုံးပြီးသွားတဲ့ဥစ္စာနေသိသိလို့ပြောလို့မရတော့ဘူး။အဲ့တော့ပတ်စံပေးတဲ့အခိုက်အတန့်မှာပဲဒီဥစ္စာမအပ်ဘူးလို့ပြောရမှာပဲ။အရင်သုံးခဲ့သမျှကိုဒါကြီးကမအပ်ဘူးလို့ပြောလို့တော့မရဘူးပေါ့နော်။ဘာလို့လဲဆိုတော့ तू ပြီးသွားပြီလေ။တောင်းပြီးသွားပြီလေ။ဟိုစွန့်စရာဘာမှမရှိတော့ဘူး။အဘဲတော့တင်တာပေါ့နော်။ဟိုတော့ဝေးထဲမှာရှိရလေ။ယဟန်တပါးကပတ်စံနဲ့မုတ်တစ်ခုကိုဝယ်စားလိုက်တယ်။အဲ့တော့နေတိကဘာသွားစွန့်မလဲဆိုတော့ခဏခဏမုတ်ဝါရောက်သွားပြီ။အဲ့တော့တွေးတွေဖောက်ထုတ်ရမှာလားမုတ်တွေပဲပြန်ထုတ်ရမှာလားဆိုတော့စွန့်စရာမရှိတော့ဘူး။ तू နေတိကရဲ့သဘောတရားကစွန့်စရာရှိမှစွန့်ရတာ။ဟိုအဲ့တော့ဟိုပတ်စံနဲ့ဝယ်တဲ့အစားတဲ့ခိုင်မှာတော့အဘဲတင်တယ်။ဒါပေမဲ့နေတိကစွန့်စရာမရှိတော့ဒေသနာကြလိုက်ရပြီ။အော်လေးစိကိစ္စမှာလည်းအဲ့တိုင်းပဲ။သူကသုံးလို့ပြီးသွားပြီဆိုတော့သူကဘာမှစွန့်စရာမရှိဘူး။နော်။နေတကိအဘက်လို့လည်းပြောလို့မရတော့ဘူးပေါ့နော်။အဲ့တော့ပတ်စံနဲ့ပေးတဲ့ခိုင်မှာတော့သူအဘက်တော့တင့်မှာပေါ့။အဲ့တော့သုံးပြီးသွားပြီဆိုတော့ဘာမှပြောစရာစွန့်စရာလည်းမရှိတော့ဘူးလေ။နော်။